ဇော်တွေရေပွဲတွေဝတ်သားခင်တွေဒုတ်ထုကြီးကြီးတွေတင်ပေါ်ထောက်တွေနဲ့တွားစားခဲ့ပါတယ်ဒီလိုဒုတ်ထုအများကြီးကိုစုံစုံလင်းလင်းနဲ့မြေတော့အကုန်လုံးစားချင်စေပုတ်သွားပါတယ်ဈေးကလည်းတော်တော်လေးတန်ပါတယ်ဗျဒီမကြီးပါတင်ပေါ်ထောက်ပေါ်မှာရှာတွေတင်ပေးထားတော့အရန်စားလို့ကောင်းပါတယ်ပဇော်တကောင်ရဲ့ရေပွဲခင်တွေဝတ်သားခင်တွေဒုတ်ထုတွေလည်းပါသေးတယ်ဗျကြီးနေတဲ့သူတွေစားချင်နေကြမလား ဘယ်မှာกินလဲနေ တင်ပေါ်ထောက်စားလိုက်တာနဲ့အရသာလေးဘလို့မှမသိဘူးအရန်စားကောင်းလို့ပါပဇော်တကောင်ကိုတိုးထောင်ချက်ပေးရပါတယ်ရေပွဲခင်လည်းတူတူပဲဗျရေပွဲကအနူအီလေးနဲ့စားလို့ကောင်းပါတယ်တင်ပေါ်ထောက်ကိုကိုပီထောက်လေးနဲ့တွဲစားတော့ပိုပြီးစားလို့ကောင်းပါတယ်